အားလုံးပဲမင်္ဂလာပါကျွန်တော် DBU မှာ Grade 9တင်ချသင်ယူတဲ့ဒီ Match 2ပေါ့နော် Page Number 20ရလေ့ကျင့်ခန်း 2.1 နံပါတ်3ပေါ့နော်နံပါတ်3ပုံစံကိုကျွန်တော် DBU မှာတရားရှင်းပြပေးမယ်နော်အဲ့တော့အဲ့ဒီပုံစံကနည်းနည်းတော့ဟိုရှုပ်တယ်ပေါ့နော်ကျောင်းသားတွေကိုတရားလေးရှင်းပြတတ်ဖို့လိုတယ်အဲ့တော့ကျွန်တော် Season ရရှိတာလေးတွေကြိုပြီးတော့ဒီမှာ Season ထားတယ်ဒါတော့ဘာမှမဟုတ်ပါဘူးဒီတတိကံကိုကျွန်တော်လိုက်ပြီးတော့တတိကံတစ်ခုစင်းစီနဲ့တူတဲ့ triangle အသေးလေးတွေရောအကြီးလေးတွေလိုက်ညီညီများဖြတ်ထားတာပေါ့နော်ထားပါတော့ဒါတော့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီမှာတဲ့ကျွန်တော်တို့ textbook ကိုကျွန်တော်ကြည့်လိုက်အောင်နော် textbook ကိုကျွန်တော်တို့ဒီမှာကြည့်လိုက်ရအောင်တော့ဒီမှာဘာပြောထားတာလဲဆိုတော့သူတော့အမှန်မှန်ကန်ချက်ဒီပြောထားတယ်အဲ့မှာကျွန်တော်တို့တွက်တိုင်းတွက်တိုင်းမှန်ကန်ချက်ဒီမှန်ကန်ချက်ဒီဆိုတာဒီမှာဒီဟာကိုတက်တည်ပြဖို့အတွက်ဒီညံစမ်းပု္ပ္ပာဆိုတဲ့အောက်ကကာကြီးခါခွေးကားငယ်ကိုတက်တည်ပြဖို့အတွက်သူပေးထားတဲ့မှန်ကန်ချက်ဒီပေါ့နော်အဲအပေါ်ကပုတ်တီဆိုရင်လည်းဒီလိုပဲဒါရှေ့မှာလည်းကျွန်တော်ပြောခဲ့ပြီးသွားပြီနော်အခုကနံပါတ်3ကိုကြည့်အောင်အနံပါတ်စုကံတစ်ခုရဲ့အဓိပ္ပာယ်သမချတ်တဲ့နော်အခြေတူမြင်းမြိုင်တစုံအတွင်းကြောက်ရွံ့တော့တဲ့တတိကံနှစ်ခုရဲ့ဧရိယာအချင်းတူညီကြတယ်တဲ့ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကအခုဒီပုံကိုကြည့်ပြီးတော့ဒီ area အတွဲလေးတွေကိုတက်တည်ပြဖို့အတွက်ကျွန်တော်တို့သုံးရမယ့်မှန်ကန်ချက်ကဒီနှစ်ချက်ဟုတ်ပြီနော်အဲ့တော့ကျောင်းသားတွေကိုအရင်ဆုံးမှန်ကန်ချက်တွေကိုအရင်ဆုံးသူတို့မျက်စိထဲမှာမြင်အောင်အရင်ပြောပြဖို့လိုတယ်နော်ပုံစံကြီးကိုတန်းတွက်လို့မရဘူးပုံချမ်းလေးတွေဆွဲပြဖို့လည်းလိုအပ်တယ်အဲ့တော့သူရဲ့ rider လေးကဘာလေးလဲဆိုတော့ပေးထားတော့ပုံမှာတဲ့PQRSD တဲ့အနံပြန်စတုဂံတစ်ခုဖြစ်မယ်ဆိုရင်တဲ့အောက်ပါတို့တက်တည်ပြပါအဲ့တော့ PQRS က parallelogram အဲ့တော့ဒီ PYG triangle PYG ရဲ့ area PSD ရဲ့ area ဟာလား PXS ရဲ့ area YQX ရဲ့ area SYD ရဲ့ area YRQ ရဲ့ area အဒီကောင်းနေအတွဲလိုက်အတွဲလိုက်ဒီကို area တွေညီချောင်းကျွန်တော်တို့ကပြအဲ့ဒီကျောင်းသားတွေကိုကာကြီးခါကွေးမှာရှိတဲ့ဒီမှန်ကန်ချက်တွေအရင်ပြောပြဖို့လိုတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်မှန်ကန်ချက်လေးတွေကိုအရင်ဆုံးမျက်စိထဲမှာမြင်အောင်ပြန်ပြီးတော့ record ပြန်လုပ်ပေးပါမယ်နော်ဟုတ်ပြီနော်အဲ့တော့မှန်ကန်ချက်လေးတွေကပါလေးတွေလဲပေါ့နော်ပြန်မျိုး record ပြန်လုပ်ကြအောင်အဲ့တော့အရင်ဆုံးအနံပြန်စတုဂံအကြောင်းကိုနည်းနည်းပြန်ပြောမယ်နော်အနံပြန်စတုဂံတစ်ခုကျွန်တော်ဆွဲလိုက်ပြီနော်ဒီမှာအနံပြန်စတုဂံတစ်ခုဆွဲထားတယ်အနားနှစ်စုံပြိုင်နဲ့စတုဂံအနံပြန်စတုဂံလို့ခေါ်တာနော်အဲ့ဒီအနံပြန်စတုဂံကညနေချင်းဆိုင်အနားကြီးပြိုင်တယ်ပြီးတော့ညနေချင်းဆိုင်အနားကြီးညီလဲညီတယ်ပြိုင်လဲပြိုင်တယ်ညီလဲညီတယ်အဲ့ဒီအနံပြန်စတုဂံကိုကျွန်တော် PQRS လို့ပဲပြီးလိုက်ဟုတ်ပြီနော်အဲ့ဒီအနံပြန်စတုဂံရဲ့ညနေချင်းဆိုင်အနားကြီးပြိုင်တယ်အနားနှစ်စုံပြိုင်တယ်နော်သူတို့ပြိုင်ညီလဲညီတယ်နောက်တစ်ခုကတောင်းနေတဲ့စိုင်းနာတွေတော့ကျွန်တော်အကုန်လုံးသူ့ရဲ့ဟာမပြောတော့ဘူးကျွန်တော် page မှာတော့တစ်ခါတင်မှုတယ်နံပါတ်စုကံရဲ့ဂုံသတိတွေဆိုပြီးတော့နော်ဂုံသတိတွေအားလုံးတော့ကျွန်တော်မရှင်းပြတော့ဘူးနော်ဗီဒီယိုအရင်ရှင်းနေမှာဆိုလို့လိုရင်းတူရှင်းမယ်ပြောတော့မယ်နောက်တစ်ခုကဒီနံပါတ်စုကံကတရားနေပြီးတော့ diagonal လို့ခေါ်တဲ့ဒီတောင်းပြက်မြင်တစ်ချောင်းဆွဲလိုက်ရင်ပေါ့နော်အဲ့လိုမျိုး diagonal လို့ခေါ်တဲ့တောင်းပြက်မြင်တစ်ချောင်းဆွဲလိုက်ရင်ဒီဘက်ကကျွန်တော်တို့ triangle နဲ့ဒီဘက်က triangle ပေါ့အဲ့ဒီ triangle နှစ်ခုက congruent ဖြစ်တယ်ထပ်တူညီတယ်ညီတယ်ပေါ့ဗျာပြောချင်တာအဒါမှမဟုတ် PR ကိုဆွဲရင်ဟာလား PSR triangle PSR နဲ့ triangle PQR နဲ့ထပ်တူညီတယ် QS ကိုတောင်းပြန်မြင်ဆွဲရင် PQS နဲ့ QSR နဲ့ triangle နှစ်ခုเนาะအဲ့လိုမျိုးပေါ့နော်ထပ်တူညီတယ်အဲ့ဒါလေးတွေအရင်ပြောဖို့လိုအပ်တယ်ဟုတ်ပြီနော်ကဲနောက်တစ်ခုကသူဘာပြောတာလဲဆိုတော့ဒီအခြေတူမြင်းမြိုင်တစုံတွင်ကြာရောက်တဲ့တတိကံနှစ်ခုဟာတဲ့အေးရအချင်းချင်းတူတယ်လို့ပြောထားတယ်เนาะအဲ့တော့ကျွန်တော်မြင်းပြိုင်ဆိုတော့ဒါမြင်းပြိုင်ပေါ့ဗျာကျွန်တော်လက်နဲ့ပဲဆွဲလိုက်တော့မယ်เนาะနည်းနည်းလေးတော့အတိမ်ဆောင်ရှိမယ်ဗျာเนาะဒါရဲ့မြင်းပြိုင်နှစ်ကြောင်းပေါ့เนาะအဲ့ထဲမှာကျွန်တော်တတိကံလေးတွေဆွဲပြတတိကံလေးဆွဲပြမယ်ဒါက acute triangle ပေါ့နော်အဲ့တော့သူ့ရဲ့အခြေကဆိုပါစို့
3 cm ရှိတယ်ပေါ့เนาะဟုတ်ပြီအဲ့တော့ဒီမှာအနဗန်စုကအော်ဆော်ရီဒီကောင်ရဲ့အမြင့်ကိုကြတော့ကျွန်တော်ဘယ်လောက်လို့ပြီးလိုက်မလဲဆိုတော့ 6 cm ရှိတယ်လို့ပြီးလိုက်အကုန်လုံးတော့ပြောမှာအမြင့်เนาะဟုတ်ပြီเนาะထက်ကြည့်မယ်เนาะအဲ့တော့ကျွန်တော်အဲ acute triangle ပြီးတော့ကျွန်တော် right triangle ဆွဲလိုက်မယ်တောင်းပန်3ကเนาะဟုတ်ပြီเนาะမြင်မယ်ထင်တယ်เนาะ ဟုတ်ပြီနော်ဟုတ်ပြီအဲ့ဒီတော့ကျွန်တော်တို့ကဒီဟိုပါပေါ့တောင်ကျင်းသတိကံဆိုရင်ကျွန်တော်တို့ကအမြင်မြင်ဆွဲပြီးတော့မှာပဲအဲ့ဒီသတိကံရဲ့ area ကိုရှာလို့ရမှာဖြစ်တယ်နော်အဲ့တော့အမြင်မြင်က 6 cm အဲ့တော့ဒီကောင်ရဲ့အမြင်မြင်ဒီကောင်ကြီးကလည်း 6 cm ဒီကောင်လည်းနော်အတူတူပဲပေါ့3 cm ဟုတ်နည်းနည်းလေးဒါအတူတူဖြစ်ရမှာတကယ်တော့เนาะ3 cm 3 cm ရှိတယ်ပေါ့ဗျာဟုတ်ပြီเนาะနားလည်မှာထင်တယ်ဟုတ်ပြီအဲ့ဒါဆိုရင်ဒီကောင်ကိုကျွန်တော်တို့က အခြေတူကမြင်းပြိုင်ရဲ့အထဲမှာရှိနေရမယ်အဲ့ဒီတရိကံအဲ့ဒီဂျာမြင်းပြိုင်ရဲ့ဂျာထဲမှာပေါ့နော်အခြေလဲတူရမယ်အခြေတူပြီးတော့မြင်းပြိုင်ရဲ့ဂျာထဲမှာဆွဲထားတဲ့တရိကံနှစ်ခုပေါ့နော်အေရိယာဘယ်လိုတရိကံမျိုးပဲဖြစ်ဖြစ်အဲ့ဒီတရိကံနှစ်ခုရဲ့အေရိယာအချင်းချင်းဟာနော်ဘာဖြစ်နေလဲဆိုတော့အေရိယာအချင်းချင်း equal ဖြစ်တယ်အီကွယ်လက်တီဖြစ်တယ်တူတယ်ပေါ့ဗျာဟုတ်ပြီနော်နားလည်မှာထင်တယ်နော်ဟုတ်ပြီထားပါတော့အဲ့ဒါဆိုရင်သိသွားပြီကျွန်တော်တို့နော်အဲ့ဒါဘယ်လိုတရိကံနေပဲဖြစ်ဖြစ်ကြိုက်တဲ့တရိကံဆွဲနနာကြီးဆွဲမလားသုံးနာကြီးဆွဲမလားတောင်းပန်ဆွဲမလားတောင်းကျင်ဆွဲမလားနော်ကြိုက်တာဆွဲလို့ရရနော်ဟုတ်ပြီနော်အဲ့ဒါဆိုရင်သူတို့ရဲ့ဂျာထဲမှာရှိတဲ့ကျွန်တော်တို့ဟာလားဥမာကျွန်တော်တ
အဲ့ဒါဆိုရင် तू က3 cm ဖြစ်မှာပဲ तू က6 cm ဖြစ်မှာပဲဟုတ်လားเนาะသူတို့ရဲ့ area အချင်းချင်းတူမှာပဲเนาะအဲ့တော့ထပ်ပြီးတော့ဟုတ်လားတင်းဆောင်နေတဲ့ပုံဥမာဆွဲရင်ဥမာဆိုပါစို့ကျွန်တော်အရန်ဆောင်နေမဲ့ပုံเนาะအဲ့လိုမျိုးပုံအဲ့ဒီပုံဒါကမြင်းပြိုင်ပေါ့ဗျာဒါမဆက်လို့เนาะဒါကမြင်းပြိုင်ပေါ့ဟုတ်လားเนาะဒီဘက်မှာဆက်ဆွဲတာပေါ့ဗျာအဲ့ဒါဆိုရင်အဲ့ဒီကောင်ကိုကျွန်တော်တို့ကဒီကနေပြီးတော့ဒါတောင်းကျယ်သတိကံဒါကြီးကတောင်းကျယ်ကြီးအဲ့ဒီကနေပြီးတော့ကျွန်တော်အဆက်ချလိုင်းလေးနဲ့နော်ဒီကနေဒီလိုလှမ်းဆွဲပြီးဒီနားကတောင်းမှဖြစ်အောင်ဖန်တီးပေးရနော်အဲ့ဒါဆိုလဲဒီ area ဒီကနေဒီထိကောင်ပဲကျွန်တော်တို့ကယူရမှာဒါ3 cm ဒီကောင်က6 cm ဒီနှစ်ခုကိုပြန်ရှင်းဒါ9 cm square ပဲရနော် 1/2 အချင်းမြောင်းမြင်နေချင်းဟုတ်ပြီနော်အဲ့ဒါ9 cm square ပေါ့နော်အဲ့ဒါကတော့ကျွန်တော်တို့မြင်းပြိုင်အတွင်းမှာရှိတယ်အခြေတူပြီးတော့မြင်းပြိုင်ပြင်မှာရှိနေတဲ့ထိုင်ငယ်နှစ်ခုအချင်းချင်းပေါ့နော်ဘယ်လိုသတိကံပဲဖြစ်ဖြစ်သူတို့ရဲ့ area အချင်းချင်းတူတယ်ဆိုတဲ့သဘောတရားကိုရင်ရှင်းလိုက်တာအဲဒီမှာနေကျွန်တော်ဗီဒီယိုက10မိနစ်လောက်ဖြစ်နေနော်နားလည်အောင်ရှင်းရအောင်ဟုတ်ပြီနော်အဲ့တော့ဟုတ်ပြီကျွန်တော်နော်ဒီကောင်ကိုစပြီးတော့ကျွန်တော်တို့ရှင်းတော့မယ်ဟုတ်ပြီစရှင်းတော့မယ်ဆိုတော့သတိကံ PQRS ဒီ Anabel Stugan တစ်ခုဖြစ်တယ်ပေးချက်ပြရမှာဒီကောင်လေးအဲ့မှာကျွန်တော်ထပ်ပြောမှာသတိကံ PQR ဟိုမှာ ABC ရဲ့ area သတိကံ ABC ရဲ့ area ပေါ့ဗျာမြန်မာလိုရင်သတိကံ ABC area ပေါ့เนาะအဲ့တော့ဒီမှာကျွန်တော်ဘာသုံးလိုက်မလဲဆိုတော့ area အော်ဒီလိုမျိုးသုံးလိုက်မယ်เนาะအဲ့ဒီသင်္ကေတလေးကျွန်တော်သုံးမယ်သတိကံရဲ့ area ကိုရှာတဲ့သင်္ကေတလေးနဲ့ပဲကျွန်တော်သုံးလိုက်เนาะလိုရင်းတို့ရှင်းပြအောင်ဟုတ်ပြီအဲ့တော့ဒီမှာကျွန်တော်တို့အရင်ဆုံးစပြရမှာသတိကံ PYQ နဲ့သတိကံ PSD နဲ့ဟိုကျွန်တော်တို့ညီရောက်စပြရမယ်သတိကံ PYQ PYQ သတိကံနော်အဲ့ PYQ ရဲ့သတိကံမှာဘယ်သူနဲ့ဘယ်သူနဲ့ရှိနေလဲဆိုတာသတိကံ AYZ sorry AYQ နော် AYQ ရှိနေတယ်နော်သတိကံ AYQ ရှိနေတယ်ဟုတ်ပြီအဲ့လိုလေးကျွန်တော်ပြမယ်နော်သတိကံ AYQ ရှိနေတယ်သတိကံ PYQ သူက PHQ ရှိမယ်နော်
ဒီမှာ pH ရှိမယ်ဒါသတိခံရေးတစ်ခုလုံးဟောပြီနော်အဲ့ဒီသတိခံရေးနော်သတိခံဘာလို့လဲဆိုတော့ပြီးတော့ pQS ရေးနော် pQS ဆိုတော့ဒီကောင်က pHS လို့မယ်ဒီကောင်ဟမ်အဲ့ဒါမြင်သွားပြီနော်ကျောင်းသားတွေဒါဆိုရင်မြင်သွားပြီသတိခံ PYQ ရဲ့ဒီနှစ်ခုပေါင်းတာတစ်ခု PYQ ရဲ့သတိခံနော် PQS ဒီနှစ်ပုံပေါင်းရင်တစ်ခုရဲ့ဒီနှစ်ပုံပေါင်းရင်တစ်ခုရဲ့ဟုတ်ပြီနော်ဒီ PYQ လို့PYQ လို့ခေါ်တဲ့ PQH ရဲ့ဟာလား QYH ရဲ့ဒီနှစ်ခုပေါင်းခြင်းက PYQ တစ်ခုရမယ်နော်အဲ့ဒီ PYQ ရဲ့ပြီးတော့ဒီဘက်ကဟာလာ PHS ရဲ့ PQH ရဲ့ဒီနှစ်ခုပေါင်းရင်က PQS ကိုရတယ်ဟာလာဒီကောင်ကြီးတစ်ခုလုံးရင်းရဲ့ဟောပြီနော်ဒီတိကံရဲ့အဲ့နှစ်ခုညီတယ်လို့ပြောချင်တာနှစ်ခုတွဲတစ်ခုပေါ့နော်တစ်ခုလုံးကြီးအဲ့နှစ်ခုကညီတယ်ဘာလို့လဲဆိုတော့ PQ ကအခြေတူနေတယ် PQS ကိုပဲပြောပြော PQY ကိုပဲပြောပြော PQ ကအခြေတူကြီးဟောပြီနော်အခြေတခုလဲအဲ့ဒီမှာဘယ်သူနဲ့ဘယ်သူနဲ့ပြိုင်နေလဲဆိုတော့ SR နဲ့ PQ နဲ့မြင်းပြိုင်နှစ်ခုကြားမှာရှိတယ်တတိကံနှစ်ခုဒီတတိကံရဲ့ပြီးတော့ကျွန်တော်တို့ဒီတတိကံရဲ့အဲ့ဒီတတိကံနှစ်ခုရဲ့ area 2တယ်အဲ့ဒါလေးကိုမြင်သွားပြီเนาะအဲ့လိုလေးကြီးចောင်းသားကြီးပြောပြရင်ပို့ပြီးအဆင်ပြေမယ်ဟုတ်ပြီအဲ့ဒီတော့ကျွန်တော်ကเนาะဒီမှာကျွန်တော်တက်တည်ပြချက်လေးဒီမှာရေးလိုက်เนาะဒီနားလေးမှာရေးလိုက်အဲ့တော့ဗာကြီးမလဲဆိုနမကကြီးအတွက်ဒါပါလဲဟောပေါ့ပြချက်ပေါ့ဗျာပြချက်ကိုရေးရမှာနော်ဟောပြီနော်ပြချက်ကဗာရေးရမလဲဆိုတော့ area of triangle PYQ ရဲ့ညီရဲ့ area of triangle PQS ရဲ့ညီတယ်ပေါ့နော်ဟောပြီနော်အဲ့ဒီနှစ်ခုညီတယ်ဘာလို့လဲဆိုတော့အခြေအား PQ နော်ပြီးတော့SR နဲ့ PQ နဲ့ဟာလာ PQ နဲ့ပြိုင်းနေတယ်ဟုတ်ပြီနော်နားလည်မယ်ထင်တယ်ဟုတ်ပြီနော်ဒီထိနားလည်မယ်ထင်တယ်နော် SR နဲ့ PQ နဲ့ပြိုင်းနေဟုတ်ပြီကျွန်တော်တစ်ချက်ရသွားပြီအဲနောက်တစ်ချက်တော့စဉ်းစားကြည့်အောင်သတိခံ PST နော်အဲဒီကောင်မလို့ PST ဆိုတော့ကျွန်တော်တို့ SYH SYH လို့မယ်ဒီတော့ PSD ရောဒီတစ်ခုလုံးဖြစ်နော် SYD PSD ရောဒီတစ်ခုလုံးအဲ့တရိကံဟာလားတရိကံဘာလို့လဲဆိုတော့ကျွန်တော် PSD ဒီတစ်ခုလုံး PSD မြင်သွားပြီအဲ့တရိကံ PSD ရဲ့နော်နောက်တစ်ခါ PQS ရဲ့ PQS ကဒီကောင်အဲဒီကောင် PQSPQS ကဒီကောင်เนาะဒီကောင်က PQS ဟမ်မရှုပ်ပါဘူးเนาะရှင်းရှင်းလေးပါကျွန်တော်ရှင်းအောင်ပြရတာရှုပ်နေသလားတော့မသိဘူးပြန်ပြောမနော်အဲဒီကောင်က PQS PQS နဲ့ PSD PSD ကဒီတစ်ခုလုံးဒီသုံးခုပေါင်းတစ်ခုလုံးရဲ့ PQS ကဒီနှစ်ခုရဲ့အဲ့ဒီကောင်နှစ်ခုတူတယ်ဘာလို့လဲဆိုတော့အခြေအား PS ဖြစ်နေတယ်အခြေအားတစ်ခုတည်းเนาะအခြေအား PS ဖြစ်နေပြီးတော့ PS နဲ့ QD နဲ့မြင်းပြိုင်နှစ်ခုအတွဲမှာရှိနေလို့ဟုတ်ပြီเนาะနားလည်မယ်ထင်တယ်เนาะဟုတ်ပြီဟုတ်ပြီဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ရေးလိုက်တော့မယ်เนาะ3 area of triangle PSD ဟာလား PSD เนาะ PSD ဒီတစ်ခုလုံးရယ်သုံးခုပေါင်းတွဲတစ်ခုလုံးရယ်နောက်တစ်ခုက PQS ရယ် area of triangle PQS ရယ်တူတယ်เนาะဟုတ်ပြီเนาะ triangle ဂျန်ခဲ့တယ်ဗျာ sorry เนาะတူတယ်ဘာလို့တူတာလဲဆိုတော့အခြေအား PS အခြေအား PS မြင်းပြိုင်ဘယ်နဲ့ပဲကြားလဲဆိုတော့ PS နဲ့ QD ကြားအခြေ QD ရနော်အခြေ PS
အပြန်ချူတီကြပေါ့နော်ဟုတ်ပြီနော်နားလည်မထင်နဲ့ဟုတ်ပြီဒါဆိုရင်သင်္ချာမှာဟောဒီ area ကိုထွိုင်းခဲ့ပြီးချူတီနဲ့ area ကိုထွိုင်းခဲ့ပြီးချူတီနဲ့တူသွားပြီ2ပြီဆိုရင်ဟောဒီဘက်အချင်းချင်းတူပြီ P1 ဂျူနဲ့ PSP နဲ့တူပြီဒါဆိုတစ်ချက်ရပြီ P1 ဂျူနဲ့ PSP နဲ့တူပြီဟုတ်ပြီနော်ထို့ကြောင့် area ကိုထွိုင်းခဲ့ P1 ဂျူညီတယ် area ကိုထွိုင်းခဲ့ PSD နဲ့နော်ရပါပြီဒါတစ်ချက်ရပါပြီဟုတ်ပြီနော်ဒါကကျွန်တော်နံပါတ်ကကြီးပါနော်နံပါတ်တက်ကိုကြာပါနံပါတ်ကကြီးဟုတ်ပြီနော်တစ်ချက်ရသွားပြီထားလိုက်ပါမယ်ရှုပ်ပါနော်တစ်ချက်ပြီးပြီနောက်တစ်ချက်နောက်တစ်ချက်ပြောမယ်နောက်တစ်ချက်ကနံပါတ်ခကွေးကိုပြောမယ်ခကွေးကကျတော့ PAS 3 and PAS နဲ့ 3 and 1 UA ကိုညီအောင်ပြအဲ့ဒီက 3 and PQS PQS ကစစောကောင်မယ် PQ PQS ကဒီကောင်ပေါ့ဗျာ 3 and PQS ဒီနှစ်ခုပေါင်းပေါ့နော် 3 and PQS နဲ့ပြီးတော့ P1Q P1Q ကကြတော့ဒီကောင်နဲ့တွဲမယ်နော်အဒီကောင်နဲ့တွဲရနော်ပြန်ပြမယ်နော်တစ်ခုချင်းစီကျွန်တော်တွဲပြ3ခံကျွန်တော် PQS PQS ဆိုတဲ့3ခံကဒီကောင် PQS PQS အဲ့ဒီ3ခံနဲ့3ခံ P1Q ဒီကောင် P1Q ဒီ P1Q နော်အဲ့ဒီ P1Q နဲ့တူမယ်ဘာလို့တူတာလဲဆိုတော့ base ကတူနေတယ်မြင်းမြန်ရဟလာကျွန်တော်ဘယ်နဲ့ပဲကြားလဲဆိုတော့ PQ နဲ့ SR ကြားမှာရှိတယ်ဟုတ်ပြီနော်ဟုတ်ပြီနော်နားလည်မယ်ထင်တယ်ဟုတ်ပြီဒါဆိုကျွန်တော်ရေးလိုက်ရအောင်နော်ဒါဆို area of area of twine ရဲ့ PQS နော် area of twine ရဲ့ PQS က equal ဖြစ်တယ် area of twine ရဲ့ PYQ နဲ့တူတယ်နော်အဲ့တော့ပြီးတဲ့အခါမှာအခြေအားPQ နောက်တစ်ခါ PQ အပြန် SR PQ နဲ့ SR နဲ့မြင်းပြိုင်ရင်ကြားမှာရှိတဲ့အခြေ PQ တူနေတဲ့တော့ကြောင့်မို့ဒီ area နဲ့ကိုတူတယ်နော်ဟုတ်ပြီပြီးတဲ့အခါမှာကျွန်တော်တို့နှစ်ဖက်စလုံး area ကို try ငယ်ဟောဒီဘယ်သူ့ကိုနှုတ်လိုက်မလဲဆိုတော့ဒီ PQ ကိုနှုတ်လိုက်မယ်နော် PQ လေးကိုနှုတ်လိုက်မယ်ဒီကောင်လေးကိုနှုတ်လိုက်မယ်နော် PQ လေးအဲ့တော့ဒီမှာစာလေးကြောင်ရေးမယ်နှစ်ဖက်စလုံးမှာနော်နှစ်ဖက်စလုံးမှာနော် area of triangle PAQ triangle PAQ ကိုနှုတ်တော့ဗောနော်ဟောပြန်ပြန်ကြည့်မယ်နော်ကျွန်တော်ပြန်ကြည့်အောင်နော်တို့ကျွန်တော်တို့ညီလိုက်တာ PQS ဆိုတဲ့သတိကံဒီနှစ်ခုပေါင်းခြင်းရယ် PYQ ဆိုတဲ့သတိကံဒီနှစ်ခုပေါင်းခြင်းရယ်ဟာလာအဲ့တော့ကျွန်တော်တို့ကပြကျင်တာက PHS နဲ့အဲ 1GA ကိုပြကျင်တာအဲ့တော့ဒီကောင်ကြီးကိုဆွဲနှုတ်လိုက်ဒီကောင်ကြီးကိုဆွဲနှုတ်လိုက်ရင် PHS 1QH မကြံဘူးလားဒါကိုဆွဲနှုတ်လိုက်တာဟုတ်ပြီနော်ဒါကိုနှုတ်လိုက်အဲ့တော့နှစ်ဖက်စလုံးကိုကျွန်တော်နှုတ်လိုက်တာဒါကြောင့်မို့နှစ်ဖက်စလုံးကိုဟောဒီမှာကျွန်တော်နှုတ်လိုက်တာနော်နှစ်ဖက်စလုံးကိုနှုတ်လိုက်တာနားလည်မယ်ထင်တယ်နော်ပြန်ပြောမယ်နော် PYQ ရဲ့ဟာလာကျွန်တော်တို့နော် PQS ရဲ့ညီးတယ်အဲ့ဒီမှာကျွန်တော်နှစ်ဖက်စလုံးကိုဒီကောင်ကိုနှုတ်ချလိုက်ရင် PHS နဲ့ဒီမှာ 1QH နဲ့ဒီမှာလည်းနှစ်ခုကြံနေတယ်နော်ဟုတ်ပြီနော်အဲ့တော့နှုတ်လိုက်area of triangle PQS အဲဒီဘက်မှာ area of triangle ဟလာကျွန်တော် PYQ အဲနှစ်ဖက်စလုံးကိုကျွန်တော်တို့ဘာလို့နှုတ်လို့ရမှာ area of triangle PAQ နော် sorry ကျွန်တော်ညီမချင်းဒီနားမှာထုတ်လိုက်တော့နော် PAQ area of အနုပ် area of triangle PAQ နှုတ်လိုက်နော်ပုံနဲ့လည်းလက်တွေ့ပြရနော်နှုတ်လိုက်ပြီဆိုမှမြင်ပါစို့လို့ပုံလေးနဲ့ပြရဒါမှចောင်းသားတွေမြင်မှာဒါဆိုရင်បាទចាំគេလေ area of triangle PHS နဲ့နော် BAS area of triangle ဘယ်သူចាំគេမလဲဆို YQH နော် triangle YQH တို့ចាំគេအဲတက်တယ်ပြီးပြီခါခွဲနောက်တစ်ခုလည်းចាំတော့တယ်ဟုတ်ပြီနော်ဒါဆိုရပြီနှစ်ခုရှိပြီအဗီဒီယိုကတော့နည်းနည်းတော့ရှည်နေပြီမိနစ်20အောင်ပြည့်အောင်ကဲနောက်တစ်ခုသွားအောင်ကားငယ်နော်ကားငယ် SYD နဲ့ YRQ နဲ့ကားငယ်အ
အဲ့တော့အဲ့ဒီဓာတ်ငယ်ပြဖို့အတွက်ကကျွန်တော်တို့ဘယ်ဟာပြင်လဲဆိုတော့လေဓာတ်ငယ်ပြဖို့အတွက်သတိကံ PST နဲ့ PQS နဲ့ညီခဲ့တယ်ဆိုတဲ့ဟာဟောဒီမှာဒီကောင်နော်ညီခဲ့တယ်ဆိုတဲ့ဟာအဲ့ဒီကောင်ကိုပြန်ယူမယ်နော်ပြပြီးဆိုပြီးရေးလိုက်မယ်အဲ့ဒီကောင်ကိုကျွန်တော်ပြန်ယူလိုက်နော် Area of Triangle PSD ဟလာequal to area of triangle PQS PQ S နော်ဒါပါရေးမလဲပြခဲ့ပြီးွားရေပေါ်မှာဟာလာပြပြီးဆိုပြီးတော့ရေးရ proof ပေါ့ဗျာပြ UID proof ပြခဲ့ပြီးွားရေပေါ်မှာနော်နံပါတ်ကကြီးမှာကျွန်တော်ဒုတိယဆက်မှာမှန်ပြညီခဲ့တဲ့ဟာကိုပြန်ရေးလိုက်တာနော်ပြီးရင်စာသားလေးတစ်ချောင်းရေးမယ်သို့တော့ကျွန်တော်တို့ဆက်ဆော့တော့ကျွန်တော်ဆက်ဆော့ကျွန်တော်ရှင်းပြခဲ့တဲ့နော်ဒီမှာပေါ့နော် QS ကတောင်းဖြတ်မြင်ဖြစ်မယ်ဆိုရင်အဲ့ဒါဒါလေးတွေခဏဖေးလိုက် QS ကတောင်းဖြတ်မြင်ဟုတ်ပြီနော် QS ကတောင်းဖြတ်မြင်ဖြစ်ရင် PQS နဲ့ဟာလာ SQR နဲ့ဟာလာအဲ့ဒီနှစ်ခု area 2မှာ PQS နဲ့ SQR နဲ့ area 2ပြီဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ရေးအောင်သို့တော့ area of triangle PQS triangle PQS ရဲ့ area of triangle SQ အာရေဒီနှစ်ခုဟာတူတယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ရေးမှာနံပြန်စုကံဤတောင်းဖြတ်မြင်းများနံပြန်စုကံတင်ကြရပဲရေးတတ်ကြပေါ့နော်နံပြန်စုကံဤတောင်းဖြတ်မြင်းเนาะနံပြန်စုကံဘာကြီးလဲဆိုတော့တောင်းဖြတ်မြင်းသူကတောင်းဖြတ်မြင်းနေဖြစ်တယ်ဆိုရင်ဒီ area နှစ်ခုဟာဘာဖြစ်လဲဆိုတော့တူတယ်ဟုတ်ပြီနော်တောင်းဖြတ်မြင်း QS ကတောင်းဖြတ်မြင်းဖြစ်တဲ့အတွက်ကြောင့်မလို့เนาะဒီ area ဒီ3ကံနဲ့ဒီဘက်3ကံနဲ့နှစ်ခုတူတယ်ဒါကတော့ကျွန်တော်မပြောတော့ဘူးเนาะဒီပုံလေးတင်ထည့်မပြောတော့ဟုတ်ပြီနော်တခါအဲ့လိုမျိုးတူတယ်ဆိုရင်ကျွန်တော်တို့ကဘာရေးလို့ရလဲဆိုတော့ဟောဒီဟောပေါ့ဒီ PQR နဲ့ area of triangle PQR PQS နဲ့ area of triangle PQS နဲ့တူတော့ဟောဒီ area of triangle PQS နေရာမှာကျွန်တော် area of triangle XQR ကိုကျွန်တော်အစားသွင်းလိုက်လို့ရတယ်ထို့ကြောင့် area of triangle PSD ညီမချင်းPQS မဟုတ်တော့ဘူးเนาะ PQS က XQR နဲ့တူတယ်ဆိုရင်အနံပါတ်စုကံကြောင့်ရခဲ့ပြီးွားပြီအဲ့တော့ PQS နေရာမှာ area of triangle SQR လေးကိုကျွန်တော်တို့အစားသွင်းလိုက်မယ်ဟုတ်လားဒီလိုဖြစ်သွားမယ်အဲ့တော့နောက်တစ်ချက်ညီွားတဲ့ပုံပါเนาะဒါကကျွန်တော်တို့အစားသွင်းလိုက်တာเนาะ PQS နဲ့ PQR နဲ့ညီလို့ကြာ area of triangle PSD နဲ့ area of triangle SQR နဲ့တူသွားတာဟုတ်ပြီเนาะဒါကနောက်တစ်ခု define again ပေါ့เนาะအင်္ဂလိပ်လိုရေး again area of triangle SPY SPY ကိုကျွန်တော်တို့ကြည့်အောင် SPY ဆိုတော့ဒီကောင်ပါမယ် SYH ပါမယ်ဟာလာ SYH ပါမယ်အဲကျွန်တော်ဒီလိုလေးလုပ်ပြရတာအဆင်ပြေမှာထင်တယ်နော် SPY အဲ့ triangle နဲ့အဲ့ triangle ရဲ့ area နဲ့ပေါ့နော်ဘယ်သူနဲ့လဲဆိုတော့ SQY SQY ဆိုတော့အဲဘယ်သူပါမလဲဒီကောင်ပါအောင်မယ်ဒီကောင်ပြန်ပြောမယ်နော်ဒီကောင်လေးဒါတည်းကမဆိုင်ဘူးเนาะ SPY ဆိုတဲ့ area နဲ့เนาะ SQY ဆိုတဲ့ area အခုเนาะဒီ area ဒီနှစ်ခုပေါင်းချင်း area SQY ဆိုတဲ့ area နဲ့ဒီ area နဲ့တူတယ်ဘာလို့လဲဆိုတော့အခြေအား SY အတူတူဖြစ်တယ်ဟုတ်ပြီနော်ပြီးတော့မြင်းပြိုင် SY နဲ့ PQ ရှားမှရှိတယ်ဒါကြောင့်မလို့เนาะဟုတ်ပြီဒါဆိုရင်ဒါသိသွားပြီဒါဆိုရေးလိုက်တော့မှာလားနော် define ကျွန်တော်ဘာရေးလို့ရလဲဆိုတော့ area of triangle SPY နော် equal to area of triangle SQY တူတယ်ဘာကြောင့်လဲ reason ရေးမယ်အခြေ SY ပြီးတော့ SY အပြိုင် PQ ဖြစ်လို့ဟုတ်ပြီနော်ဒီနားလည်းမထင်နဲ့ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဘယ်လိုစဉ်းစားတော့မလဲဆိုတော့ဟောဒီ area တွေကဟောဒီ area ကိုနှုတ်တော့မယ်ဘယ်ဘက်ချင်းချင်းနှုတ်ဟောဒီ area တွေကဟောဒီ area ကိုနှုတ်မယ်ညာဘက်ချင်းချင်းနှုတ်ဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာရေးလိုက်တော့မယ် area of triangle PSD အနော် area of triangle SPY နော် area of triangle SQR အနော် area of triangle SQYSQY ဟုတ်ပြီနော်နှုတ်လိုက်တော့မယ်
တစ်ခုချင်းစီနှုတ်ပြမယ်နော် APSD PSD ဆိုတော့ DPSD PSD PSD ဆိုတဲ့ area ကြီးအဲဒီကောင်လည်းပါသေးတယ် DPSD ဆိုတဲ့ area တဲ့ကနော်ဘောင်းနှုတ်မှလည်းဆို SP1 ကိုနှုတ်မှာ SP1 Y ဆိုတော့ဒီနှစ်တွဲလုံးနှုတ်လိုက်ရင်ဘာကြမ်းလဲဘာကြမ်းခဲ့မလဲ Hori SYT ပဲကြမ်းပဲပြန်ပြောင်းမယ်နော်ပြန်ပြောင်းမယ်နော်တစ်ချက်ပြန်ကြည့်လိုက်တစ်ချက်ဒီနားမှာရှင်ပြီးတော့တစ်ချက်ပြန်ပြောလိုက်မယ်နော်ပုံတစ်ခု PST နော် PS ပြီးတော့ T ဆိုတော့ဒီတစ်ခုလုံးအဲ့တစ်ခုလုံးများ PST ဆိုတော့PSD အဲ့တခုလုံးအဲ့တခုလုံးနေ SPY ဆိုတော့ SPY ဆိုတော့ဒီနှစ်ခုပေါင်းခြင်းလေးကိုနှုတ်လိုက်ရင်အပေါ်ကဒါလေးမကြံငယ်ဘူးလားဟာလား SYT ဆိုတော့ဟာလေးကြံငယ်အဲ့တော့အောက်မှာရေးလိုက်မယ်လေ area of s twine ရဲ့ SYT ဆိုတော့လေးကြံငယ်မယ်ဟုတ်ပြီဒါကတော့ပြီးသွားပြီရှင်းသွားပြီတခုအဲ့တော့နောက်တစ်ခုနှုတ်အောင်မယ်နော် SQR နော် SQRနော် SQR အဲ့တော့ SQR ဆိုတော့အဲကျွန်တော်တို့ဒီလိုလာမယ်ဟာလားဒီကောင်က R Q ဒီတိုင်းမှာဒီကောင်ကဒီလိုနော်အရေးကြီးဝင်အဲ့နှစ်ခုကပြီးတော့ SYD SYH ပြောတာ SYH ဆိုတော့ဒီကောင်ဟုတ်ပြီနော်အဲ့တော့ဟောဒီမှာကြည့်အောင်ကျွန်တော်က SQR SQR ဆိုတော့ဒီတစ်ခုလုံးအဲ့တစ်ခုလုံးနေရာနေ SQY ကိုနှုတ်မှာ SQY ဆိုတော့ဒီနှစ်တွဲကိုဖယ်လိုက်ဒီနှစ်တွဲပေါင်းကိုဖယ်လိုက်မှာဖယ်လိုက်ရင်ဘာညာငယ်လဲ A ရောက်ထွိုင်းငယ် YRQ ဟုတ်လားအဲ့တော့သူ့ရဲ့တက်တိပြကြဒီမှာနောက်ဆုံးမှာပြရင်မှာကြည့်လိုက် YRQ ကျမ်းပဲဟုတ်ပြီနော်အဲ့တော့ဒီမှာရေးလိုက်တော့မယ်နော်ဒီကြောင့် A ရောက်ထွိုင်းငယ်YRQ ဆိုပြီးတော့ကျွန်တော်တို့ရမှာဖြစ်ပါတယ်เนาะအဲ့တော့နောက်ဆုံးမှာကျွန်တော်တို့ SYD ဆိုတဲ့ area နဲ့ YRQ ဆိုတဲ့ area နှစ်ခုတူပါပြီเนาะအဲ့ဒီ video ကတော့ကျွန်တော်ဒီလောက်ပါပဲ